နိုင်ငံကောင်ဆောင်လာမယ်ဖြစ်ပေမယ့်အပြောင်းအလဲမတက်တဲ့နီနီလင်းအင်ကိုပညာပြခဲ့တဲ့တမီးစုပရိသတ်များရှင့်တမီးစုကတော့ပွဲပြင်းမလို့လေအားလုံးကချစ်စနူးနဲ့ခေါ်ဆိုကြရတယ်လို့သူမပြောတဲ့စကားတော်တော်များများကိုအားလုံးကထောက်ခံတတ်ကြပါရဲ့လူများအနေနဲ့ပြောရမှာအားနာနေတဲ့စကားတွေကိုတမီးစုကရှေ့ရနေမြင်တာကိုမြင်တဲ့အတိုင်းပြောတတ်တာဖြစ်ပါတယ်ပြီးကလေးရက်မှလည်းတမီးစုကနီနီလင်းအိမ်နဲ့ပတ်သက်ပြီးသူမမျက်နှာတွေကိုပွင့်လင်းစွာထုတ်ပြောလာခဲ့ပါတယ်နီနီလင်းအိမ်ကအင်တာဗျူးတစ်ခုမှာအလားပါရေရာကိုပြုလုပ်တာနဲ့ပတ်သက်ပြီးမိကုန်းတွေမေးခံခဲ့ရပါတယ်အခုနောက်ပိုင်းမှာဆိုရင်အမှုပညာလောကတွေကလူတွေတော်တော်များများကခနာကိုအစိတ်ပိုင်းနဲ့ပတ်သက်ပြီးလှပအောင်နီလန်းမျိုးစုံနဲ့ပြုပြင်နေကြတာဖြစ်ပါတယ်ဒါကြောင့်မို့လဲနီနီလင်းအိမ်ကိုရောခွဲစိတ်မလားလို့မေးခဲ့ပါတယ်ဒါပေမဲ့နီနီလင်းအိမ်ကသူမကငယ်ရွယ်သေးတဲ့သူဖြစ်ခါအဖွားကြီးဖြစ်မှလုံဝါလို့ဆိုပါတယ်အဖွားကြီးဆိုတဲ့အသက်အရွယ်ကလည်းအသက်35နှစ်ကျော်လောက်ဆိုပြီးအတိအကျပြောထားပါတယ်နီနီလင်းအိမ်ကတော့အမှတ်မတင်ပြောလိုက်ပြီးမယ်အသက်35နှစ်ကျော်40ဝန်းကျင်မမတွေကဆွိဆွိခုန်ခုန်ကြပါတယ်သူမတို့အနေနဲ့မမအရွယ်လောက်သာရှိသေးတာဖြစ်တယ်လို့အန်တီလောက်ခွန်ရင်တောင်ခံနိုင်သေးကြောင်ပြောကုန်ကြပါတယ်အဖွားကြီးလို့ခွန်ရလောက်တဲ့အထိမဖြစ်သေးပါဘူးဆိုပြီးတုံ့ပြန်လာခဲ့ပါတယ်နီနီလင်းအိမ်ကအဖွားကြီးလို့ခေါ်လိုက်တဲ့အချိန်မှာတမီးစိုးကလည်းပါသွားခဲ့ပါတယ်သူမကလည်းအသက်40ဝန်းကျင်ဖြစ်တာမို့နီနီလင်းအိမ်ပြောတယ်လို့အဖွားကြီးမဟုတ်ပါဘူးဆိုတာကိုတပ်သေးတွေနဲ့ချပြန်လာခဲ့ပါရင်အဖွားကြီးလို့ခေါ်ရလာအောင်မပြန့်စည်သေးပဲလှပနုပြိုနေကြောင်းနီနီလင်းအိမ်ကိုဖယ်ထားခဲ့ပါရင်မားဆိုးအသက်44နှစ်နော်မျက်နှာရောကိုယ်လုံးရောပစ္စည်းရောလူရောအပေါ်ရောအောင်ရောဓာတ်ရတစ်ချက်မှမရှိဘူးနော်အလက်ကြီးဆိုပြီးပညာသားပါစွာပြောလာခဲ့ပါရင်နီနီလင်းအိမ်ရဲ့အမှတ်မတင်ပြောလိုက်တဲ့စကားကအထိပ္ပယ်မရှိအောင်ထောက်ပြသွားခဲ့ပါရင်တချို့ကလည်းအိန္ဒြာကျော်စင်ကမှအာမနာခုထိနုပြိုနေတာဆိုပြီးတမီးစိုးရဲ့စကားကိုထောက်ခံခဲ့ကြပါရယ်နီနီလင်းအိမ်ကနိုင်ငံကုံဆောင်အလှမယ်တယောက်ဖြစ်ပေမဲ့လည်းအပြောဆိုမတက်ခါလူအများကြီးမှအမုန်းတွေသာတိုးလို့နေရပါရယ်ဒါကြောင့်မို့အလှမယ်တယောက်ဖြစ်ပြီးစကလုံးကိုတေးချာမရွေးချယ်တတဲ့အလှမယ်အဖြစ်လဲတော်တော်များများကသတ်မှတ်နေကြပါရယ်စကားကြောင့်မို့ခုလိုပြဿနာတက်ရတာဒါပထမအဆုံးချိန်မဟုတ်တော့ပါဘူးတခါတော့ကလည်းထောက်ရှိုးပွဲမှာအချောင်မဆိုပြီး LGBT တွေကိုပြောမိလို့ပွဲကြီးပွဲကောင်းဖြစ်ခဲ့ပါသေးတယ်။နီနီလင်းအိမ်အတွက်တော့အခုနောက်ပိုင်းမှာစကားပြောစုံနဲ့ပတ်သက်ပြီးအရန်ကိုတတိပြုရမယ့်အရာဖြစ်လာခဲ့ပါပြီ။နောက်ထပ်စကားမားခဲ့ရဆိုရင်သူမကိုစောင်းကြီးကစွန်ကြီးဝိုင်းလောင်းကြမဲ့သူတွေလည်းအများကြီးရှိလို့နေတာကြောင့်ပါ။နီနီလင်းအိမ်ကတော့ဝေဖန်ခံရတာတွေကိုလည်းဂရုမစိုက်တော့ပဲကြော်ညာလုပ်ငန်းတွေအတွက်အနုပညာအလုပ်တွေကိုအားသွန်ခွန်ဆိုင်လုပ်လို့နေပါတယ်။အများကြီးချစ်တွေကိုတင်ပိုင်နိုင်ခဲ့ပေမဲ့အပြုမူလေးတစ်ခုကအစမမအောင်တတိထားရတဲ့သူဖြစ်ကိုရှောင်းလို့သွားတာပါအခုလက်ရှိမှာတော့မော်ရယ်တယောက်နေနဲ့ပွဲတွေနဲ့တောင်းလျှောက်တက်နေသလိုလူများရှိကနေမပြောက်သွားအောင်ကြိုးစားနေပါတယ်နိုင်ငံကုံဆောင်အလှမယ်ဖြစ်ပေမဲ့အပြောဆိုမတတ်တဲ့အနည်းနည်းအငင်းကိုပညာပြခဲ့တဲ့တမီးစိုးပေါ်အမြင်ကိုလည်းပြောပြပေးခဲ့ပါအောင်ကြီးစုပေးခဲ့ကြတဲ့အတွက်ကျေးဇူးတင်ပါတယ်